အင်ဒိုနီးရှားနိုင်ငံမှာဇူလိုင်လ17ရက်နေ့ကဘရိုမိုမီးတောင်ပေါက်ကွဲမှုကြောင့်အရှေ့ချဘာပြည်နယ်ရှိလေဆိပ်ကိုပိတ်ထားခဲ့ရတဲ့အတွက်လေယာဉ်ခီးစဉ်နှောင့်နှေးမှုတွေဖြစ်ပေါ်ခဲ့ပါတယ်။မာလန်ခရိုင်မှာရှိတဲ့အက်ဒိုင်ယာမန်ဆာလေးရှိလေဆိပ်ကိုဇူလိုင်လ17ရက်နေ့ဂျာကာရာဒေသစံတော်ချိန်နနက်17နာရီမှာစကဇူလိုင်လ12ရက်နေ့ဒေသစံတော်ချိန်နနက်9နာရီထိလုပ်ငန်းဆောင်ရွက်မှုတွေအလုံးကိုရပ်ဆိုင်းထားခဲ့ရတယ်လို့မြို့သားပေးရတဲ့စီမံခန့်ခွဲမှုအေဂျင်စီမှပြောခွင့်ရသူကပြောပါတယ်။ဘရိုမိုတောင်ဟာအမြင့်မေ3829မီတာရှိရလို့သိရပါတယ်။အဆိုပါဘရိုမိုမီးတောင်ဟာအင်ဒိုနီးရှားနိုင်ငံရဲ့မီးတောင်အရှင်129ခုထဲမှတစ်ခုဖြစ်တယ်လို့သင်္ဘောသတင်းမှာဖော်ပြထားပါတယ်။ကျွန်မသိဆိုအောင်ပါ